cái chuyện đó lý làm em tình hình nào đó lighting nó lighting đấy lighting này bắt đầu đó lý làm em tình hình nào vậy đấy cái hiện trong chuyện đó mà chỉ này đấy thì ngồi ấy nó video file thì lại đấy cái đó xem chuyện đó thì mà video file cũng giả rồi hả ngồi ấy video file cũng giả rồi đi con nữa về thay vì đó nào theoเขาเทๆပါတယ်เทๆတယ်ပြီးရင်တော့ဒီကောင်လေးကိုကျွန်တော်တို့က lesion နှိပ်မယ်ပြီးရင် opacity blend mode color dodge linear dodge linear dodge လုပ်လိုက် linear dodge လုပ်လိုက်တော့ဒီလိုမျိုးဒါပုံမှန်ဒါ linear dodge လုပ်လိုက်တော့ပေါ့နော် linear dodge လုပ်လိုက်တော့ပုံမှန်အနေထားအပြင်ပြောင်းတော့ဒီလိုမျိုးပြောင်းသွားပြန်ဒီနေရာလေးမှာ effect လေးတွေလိုက်ထည့်ပါမယ် effect ကနေပြီးတော့ lighting effect lighting effect လေးလိုက်ထည့်ပါမယ် lighting effect နော် effect controls ကိုသွားပြီးတော့ lighting effect လေးကိုကျွန်တော်တို့က lighting when spotlight ဆိုတဲ့နေရာမှာ omni ပေးလိုက်ပါမယ် omni major radius intensity ရှားပါတယ်ပြီးရင်တော့ဒီနေရာမှာ size intensity major radius center cái đó xem đi nhà lên mà intensity ကိုလျှော့ချပါမယ် intensity ကိုလျှော့ချလိုက်မယ်ဒါဆိုရင်တော့ဒီက lighting effect လေးရတော့ရယ်နော် lighting effect လေးရတော့ရယ်နောက်ထပ်တစ်ခုကနော် find new ဒီမှာ black video လေးတစ်ခုယူပါမယ် black video မှာ19နှစ်တင်ညာ19နှစ်တင်ညာ1တင်ညာ10တင်ညာနော် okay အဲ့လောက်ပဲယူလိုက်ပါမယ်ပြီးရင်တော့ဒီ black video ဒီထင်းမှာထည့်လိုက်ဒီထင်းမှာဒါ black video လေးတစ်ခုရတော့ color map ကတော့ထားလိုက်ပါနော် black video နဲ့ပဲဆန်းလုပ်ကြည့်ပါမယ်ပြီးရင်တော့ဒီကောင်လေးကိုလည်းကျွန်တော်တို့လိုသလောက်ဆွဲပေးလိုက်ပါနော်ဒီနေထားလေးဆွဲပေးလိုက်မယ်ပြီးရင်ဒီကောင်လေးကိုဖြောင်းလိုက်ဒီနေရာမှာအဖက်လေးတစ်ခုထည့်ပါမယ်အဖက် lining LINGH lining LINGH DNI lining နော် lining generate lining video effect ကနေပြီးတော့ဒါဖြတ်လိုက်လည်းရတယ် video effect generate ကိုချပါမယ် generate ကနေပြီးတော့ lining effect လေးကိုထည့်လိုက်တယ်ပြီးရင်တော့ဒီကောင်လေးကို effect controls ကိုသွားပါမယ် lining opacity မှာ blend mode က normal ဖြစ်နေတယ်အဲ့ဒါကိုကျွန်တော်တို့က screen ပြောင်းလိုက်ပါမယ် ဒါဆိုရင်ဒီလိုအနေထားဖြစ်တော့ပါနော်ပြီးရင် lining ကို select ပေးရတယ် lining select ပေးပြီးတော့ဒီနေရာလေးမှာလာထားမယ်ပြီးရင်တော့ဒီနေရာမှာ segment က 7 ဖြစ်ရင်လည်း segment ကိုဒီနေထားပါမယ် segment မှာ files details level နောက်ပြီးတော့ endpoint အောက်နေရှားပါမယ်ဒီနေထားလေးထားပါမယ် start point ကတော့ဒီနေထားပါမယ် branch segments branch segments detail level 2မှာနည်းနည်းထပ်တင်လိုက်ပါမယ် ကာလာပုံစံလေးတွေကိုကျွန်တော်တို့နည်းနည်းလောက်လိုက်ရှင်းပါမယ်ဒါတော့ဖြူရောင်စင်လေးပေါ့နော် data လေးကိုမကြိုက်ဘူးဆိုရင်ကျွန်တော်တို့နောက်နည်းနည်းဒီကောင်လေးကိုပြောင်းလို့ရတယ်နော်
ပြီးရင်တော့ဒီကောင်လေးကိုတစ်ခါထည့်ပြောင်းပါမယ် full force full direction blending mode မှာ screen ထားနေရပါတယ် add ထားနေရပါတယ် screen ထားလိုက်ပါမယ်ပြီးတော့ rerun at each frame ကိုဝေးဘယ်လောက်ထိကြီးရုံမလဲ with vibration with သူရဲ့အကြီးကိုခွန်လောက်ပဲထားပါမယ် speed ကတော့ဒီလောက်ပဲထားပါမယ် branch segments ဒီနေထားထိထားလိုက်မယ်ပြီးရင်တော့ကျွန်တော်တို့တွေဒီမှာ razor tool လေးယူပါမယ် razor tool လေးယူပြီးရင်တော့ဒီမှာတစ်ချက်နှိပ်မယ်ဒီမှာတစ်ချက်နှိပ်လိုက်မယ်ပြီးရင်ဒီကောင်လေးရယ်ဒီကောင်လေးရယ်ပြီးရင်တော့ဒီမှာတစ်ချက်ဒီမှာတစ်ချက်နောက်ဒီမှာတစ်ချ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 က်ယူပါတယ်နောက်ဒီကောင်လေးကိုလည်းလိုက်ဖြတ်လိုက်ပါမယ်ဒါတော့ကျွန်တော်တို့ဒီထုတ်ဖို့အတွက်ဖြစ်တယ်โอเคဒါဆိုရင်တော့ကျွန်တော်တို့က selection 2ကိုယူပါတယ်ဒီကောင်လေးကိုဒီကနေပြီးတော့ delete လုပ်လိုက်ဒီကနေပြီးတော့ delete နော်ဒီလိုမျိုးဆွဲပါမယ် delete မျိုးဆွဲပါမယ် delete ဒီလိုမျိုးဆွဲပါမယ် delete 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 နော် delete လုပ်လိုက်ပါတယ်အဲ့ခါမှာကျွန်တော်တို့ကိုလိုချင်တဲ့အနေအထားတွေကိုလိုက်ရွှေ့လို့ရပြီပေါ့နော်လိုက်ရွှေ့လို့ရပြီဆိုတော့အခုဒီအောက်ကကောင်လေးကိုဒီ share select ပေးပါမယ်ဒါတော့ဒီတိုင်းထားလိုက်မှာနော် okay ဒီကောင်လေးကိုကျွန်တော်တို့ lighting effect လေးကိုဒီဘက်ရွှေ့ပါမယ် lighting effect ပြီးရင်တော့အပေါ်ကို select ပေးပါမယ်ဘော select ပေးမယ်ဒီကောင်လေးကိုလည်းဒီနေထားထိလာပေးမယ်နော်ပြီးရင်တော့ဒီဘက်ကိုဒီကောင်လေးကို delete ပြီးရင်နောက်ထပ်တစ်ခုကိုတော့ပါမယ်ဒီကောင်လေးကိုတစ်ချက် select ပေး lighting effect ကို select ပေးပြန်အပေါ် select ပေးပြီးရင် lining ကို select ပေးဒီဘက် switch ချလာlighting effect ကိုဒီနားလေးမှာထားပါမယ်ပြန်အပေါ် select ပေးမယ် lining ကို select တစ်ချက်ပေးမယ်ပြီးပြန်ဒီကောင်လေးကိုဒီမှာတစ်ချက်ထားမယ်နော် H2 hand tool လေးနဲ့ဒီဘက်ကိုယူပါမယ် with tool လေးနဲ့move tool လေးနဲ့ဒီကိုတော့မယ် lighting အပေါ် select ပေးပါမယ် lining ကို select ပေးပါမယ်အပေါ်ဆွဲတော့လိုက်ပါမယ်ပြီးရင်တော့ဒီနေရာလေးမှာတစ်ချက်
ကျွန်တော်တို့ကဒီအောက်ကကောင်လေးကိုဆက်လက်ပေးမယ်ပြီးပြန်ဒီနားလေးမှာဆက်လက်ပေးမယ်ပြီးပြန်အပေါ်ဆက်လက်ပြန်ပေးမယ် line ကိုဆက်လက်ပေးမယ်ဒီနားလေးကနေတစ်ချက်ဆွဲမယ်နော် okay ဒီမှာတစ်ချက်ဆန်ပြီးပါပြီဒီကောင်လေးကိုတစ်ချက်ဆက်လက်နှိပ်မယ်ဆက်လက်နှိပ်ပြီးတော့ line ကိုဆက်လက်ပေးပါမယ်စန္ဒာကဲဒါဆိုရင်ကျွန်တော်တို့ကဒီကောင်လေးကို line ကိုတခါပြန်ရွှေ့လိုက်မယ်နော်အဲဒီရောက်တော့ line ပြန်ရွှေ့မယ်ဒီအောက်ကကောင်လေးကိုတစ်ချက်ဆက်လက်ပေးမယ် line ကိုလိုချင်တော့ဒီမှာပြပြင်လို့ရတယ်ပြီးရင်တော့အပေါ်တော့မယ် line ကဒီနေရာလေးရတယ်ဆိုတော့နော်ပြီးရင်တော့ဒီကိုလိုချင်တဲ့နေရာဒီဘက်ကိုဆွဲတော့လိုက်နော်keyboard ပေါ်က space bar ကိုနှိပ်လိုက်ပါတယ်အဲ့နေရာမှာအသံ file လေးတွေကိုကျွန်တော်တို့ကနေတော့ပြပြင်လို့ရတယ်ကဲဒီကောင်လေးကိုအသံ file လေးဖွင့်လိုက်ပါမယ်ပြန်ဒီကောင်လေးကိုလည်းကျွန်တော်တို့ကဒီထီကိုယူလိုက်ပါမယ်အသံ file လေးကို click တစ်ချက်ချမယ်ပြီးတော့ဒီနေရာမှာ volume ကိုတော့မယ် volume မှာ bypass ဆိုတာရှိမယ် level မှာကြတော့ keeping တစ်ချက်ချမယ်keeping မှာချပြီးတော့ဒီအရှိကိုပြန်တော့လိုက်မယ်အဲ့နေရာမှာ keeping ကို -287.5 degree ထားလိုက်ပါမယ်ပြန်တော့ဒီအရှိကိုတော့မယ်သူဒီကောင်မပြောက်သေးသေးရွေးပေါ့နော်ဒီကောင်ပြောက်တော့မှကျွန်တော်တို့ကဒီမှာပြောက်သွားကဲဒါဆိုရင်အသံ file လေးရောနောက်ထပ် keeping တစ်လုံးချလိုက်တယ်ဒီနောက်ပိုင်းဆိုရင်တော့အသံ file လေးက short ကြတော့ပြီပေါ့နော်ပြီးရင်တော့ဒီနေရာလေးမှာရောပြီးရင်ဒီအောက်မှာโอเคဒါဆိုရင်ကျွန်တော်တို့ဒီကောင်ကို fit ထားပါမယ် keyboard ပေါ် space bar ဒီကောင်လေးကိုဒီကောင်လေးတွေကိုလည်းကိုလိုချင်သလောက်ကိုရွှေ့လို့ရတယ်ဒီကောင်လေးတွေလည်းကိုလိုချင်သလောက်ထည့်ရွှေ့လို့ရတယ်နော်ဒီကောင်လေးကို copy ပွားချင်တယ်ဆိုရင်တော့ selection tool လေးနဲ့ယူမယ် order လေးနဲ့ရွှေ့တော့လိုက်ပါနော်ဒီဘက်မှာဒါကြောင့်ဒီဘက်မှာorder ရယ်ရွှေ့တော့လိုက်ပြန်ကျန်တဲ့ကောင်လေးတွေအဲ့တိုင်းပါပဲ hand tool လေးနဲ့ယူမယ် hand tool လေးနဲ့ယူပြီးတော့ကျွန်တော်တို့ဒီပြရနေပြီးတော့
ဒီထဲကနေပြီးတော့ မပြောတယ် ဒါဆိုရင် order လေးနဲ့ယူမယ် order လေးနဲ့ယူပြီးတော့ကျွန်တော်တို့ဒီဘက်ကိုရွှေ့လိုက်တယ်ရွှေ့လိုက်ပြီးတော့အခုဒီနောက်ဒီဘက်ကိုရွှေ့မယ်နောက်ပြီးတော့နောက်ထပ်ဗီဒီယိုကလေးတစ်ခုကိုအသံဖိုင်လေးထည့်ထည့်ပါမယ်ပြီး order လေးနဲ့ယူလိုက်ပါတယ်ပြီးရင်တော့ဒီဘက်က H handle လေးနဲ့ပြန်ပြီးတော့ဒီဘက်ရွှေ့တယ်ရွှေ့ပြီးရင်ဒီ space bar လေး on ဒီ selection tool လေးယူတယ် order လေးနဲ့နေပြီးတော့ဖိပြီးတော့ဆွဲလိုက်နော်ပြီးရင်တော့ဒီမှာ handle ကိုယူတယ်နောက်ဒီဘက်ကိုရွှေ့တယ်နော်ပြီးရင်တော့ selection tool ကိုယူတယ်ဒီဘက်မှာ order လေးနဲ့ကလီဒီဘက်ကိုဖိပြီးတော့ဆွဲလိုက်ပြီးရင်တော့ကျွန်တော်ဒီကောင်လေးကို run preview လုပ်ကြည့်ပါမယ်အသံ file နဲ့ကျွန်တော်ထည့်ထားတဲ့ effect လေးနဲ့ quality ဖြစ်မဖြစ်ပါနော်နောက်တစ်ခုနောက်ထပ်ဒီမှာကဲခုနကနေရာလေးမှာကျွန်တော်တို့ကဒီနေရာလေးမှာဒီမိုးချုံတဲ့အသင်ကတော့ယာရီပေါ့နော်ဒါပေမဲ့ဒီ lazy letter နေရာမှာကျွန်တော်တို့ကဘာလုပ်အောင်လဲဆိုတော့သူ့ကိုဒီလိုမျိုးထည့်ပေးမယ်ကဲဒါဆိုရင်ဒီကောင်လေးကိုတစ်ချက်ခရီးနေမယ်lighting effect လေးမှာ intensity ကိုမြတ်မြတ်တင်ပေးတယ်ဒါဆိုရင်ဒီမှာအဲ့ဒီကောင်မျိုးပုံစံမျိုးရတော့ပေါ့နော်ကဲနောက်ထပ် effect လေးဆိုဒီနေရာလေးမှာအဲ့ဒီမျိုးပုံစံမျိုးလုပ်ချင်တယ်ဆိုရင်လည်း lighting effect လေးကို intensity လေးနည်းနည်းတင်ပေးလိုက်တယ်ဒါဆိုရင်ရတယ်နောက်ထပ်နေရာလေးတစ်ခုကိုခရီးကြည့်မယ်ဒီနေရာလေးကတော့အဆင်ပြေတယ်နောက်ဒီနေရာလေးမှာရောအဆင်ပြေတယ်နောက်ထပ်ဒီနေရာလေးတစ်ခုကိုထည့်လို့ကြည့်ချင်တယ်ဆိုရင်တော့ဒီကောင်လေးကိုတစ်ချက်ခရီးနဲ့ intensity နည်းနည်းတင်ပေးလိုက်ဒါဆိုရင်ကျွန်တော်တို့လုပ်ထားတဲ့ကောင်လေးကကျွန်တော်တို့လုပ်ထားတဲ့ဒီ effect lighting effect thunder strong တင်ခင်းတာတော့ဒီလောက်ပေါ့နော်ကိုလွယ်တဲ့နေရာလေးတွေမှာကိုသုံးလို့ရပါတယ်ကဲဒါဆိုရင်ဒီတင်ခင်းတာကိုចောင်းသားရဲ့အနေနဲ့လိုက်လုံးလို့အဆင်ပြေလိမ့်မယ်လို့လည်းမျှော်လင့်ပါတယ်တချို့ဗီဒီယို action ဇာတ်ကားတွေမှာပဲဖြစ်ဖြစ်ဒီလိုပုံစံမျိုးတွေသုံးထားရှိတာပေါ့နော်အားလုံးအဆင်ပြေရပါစေ